ဟုတ်ကဲ့ပါဗျာကျွန်တော်ကတော့ဖီနစ်ခရီးရှင်းအက်ဒမင်ကျွန်မလည်းဖြစ်ပါတယ်ဒီနေ့လုပ်ပြမယ့်ဗီဒီယိုကတော့ကျွန်တော်အရှိမပြခဲ့တဲ့ဗီဒီယိုပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးလေးတွေကိုကျွန်တော်တို့မိုဘိုင်းဖုန်းပေါ်မှာပဲပေါ့နော်ကက်ကက်မှာဘယ်လိုလုပ်လဲဆိုတာကိုကျွန်တော်ဒီနေ့ပြပြပေးသားမှာဖြစ်ပါတယ်ဒီကြားလူရောက်တာကြည့်ကြမလို့အခုဒီဗီဒီယိုကျွန်တော်အားလု
ကတ်ကတ်ဝင်လာတဲ့ကျွန်တော်နယူပရောဂျက်ကိုတွေ့မယ်ပေါ့နော်အဲအဲ့ဒါဆိုရင်အရင်ဆုံးနယူပရောဂျက်ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ခုနကရိုက်လာတဲ့ဖိုင်လေးအကုန်လုံးကျွန်တော်တို့အက်တင်မဲ့တိုင်းတိုင်းလေးကိုထည့်မယ်ပေါ့နော်အာအဲ့ဒါဆိုခုကျွန်တော်ဒါဆိုတိုင်းတိုင်းလေးကိုရောက်သွားပြီကျွန်တော်အက်တင်မဲ့ဟာလေးအကုန်လုံးပြီးတော့ကျွန်တော်ကဘာလုပ်ရမလဲဆိုတော့
်သွားယူမယ်သွားယူပြီးတော့ကျွန်တော်ဒီမှာ MP3 ပြောင်းလိုက်ပြီပေါ့โอเคပြောင်းမှုလိုက်ဆိုရင်ကျွန်တော်အဲ့ဒီရဲ့ audio file ကိုကျွန်တော်ခုန edit meta line ကိုပြန်ထည့်မယ်ထည့်ပြီးလိုက်ဆိုတာနဲ့ကျွန်တော်အရင်ဆုံးဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ကဒီ video ကကျွန်တော် B ပုံမှန်မူတည်ပြီးတော့ကျွန်တော် transition change မှာဖြစ်တဲ့အတွက်ကျွန်တော်တို့ B နဲ့ဒီ transition နဲ့မှန်အောင်ကျွန်တော်အရင်ဆုံးလိုက်ပြီးတော့ဗောနော်ဒီကျွန်တော်တို့ frame ချမယ်ဗော frame ချတဲ့နေရာမှာကျွန်တော်တို့ကဒီလိုမျိုးတချင်းတန်အောင်ပဲနားထောင်ပြီးတော့ကျွန်တော် frame ချလို့ရတယ်ရှိတယ်လို့ကျွန်တော်တို့ mesh cut နဲ့ဗောနော်ကျွန်တော် B mesh cut နဲ့ B ဖြတ်ပြီးတော့ကျွန်တော်တို့ frame ချလို့ရမျိုးလည်းရှိပါတယ်ဒါပေမဲ့ကျွန်တော်ကတော့ဒီ video မှာတော့ကျွန်တော်အတန်ကြီးနားထောင်ပြီးတော့ဟိုဘယ်လိုပြောရမလဲ B အဲ့လို clip တွေလိုက်ချနေရတာကြီးကတိတ်လက်မဝင်နေဗျာဒီကအလုံးမတွင်အလုံးမတွင်နေဆိုတဲ့အတွက်ကျွန်တော်ကတော့အဲ B မှတ်မယ်ဗောနော် B မှတ်ပြီးတော့လုပ်ပါမယ်အဲ B မှတ်ပြီးလုပ်မယ်ဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲကျွန်တော်ဒီမှာကျွန်တော်ဒီမှာ app ဆိုတာရှိအဲ B ဆိုတာရှိ B ရေကိုတစ်ချက်နှိပ်လိုက်နှိပ်ပြီးလိုက်ဆိုတော့ကျွန်တော်ဒီဘက်မှာပါလဲဆို auto generate ဆိုတာပါတယ်အဲသူက B auto မှတ်ပေးရအောင်နော်အဲ့ဒီ auto generate ကဒါမှမဟုတ်အဲ့ဒါကြီးကသုံးဝင်လားဆိုတော့သုံးဝင်ပါဘူးတချို့တကယ် B ညံများတဲ့ video တွေပါဒီမှာဆိုရင်အဲ့ဒီဟာကိုတစ်ခုလုံးကဟိုသူမမှတ်ချင်တယ်လို့မှတ်ကိုလည်းလုပ်ချင်တယ်လို့အဲ့လိုပုံစံမျိုးကြီးလုပ်ပေးထားဆိုတော့ကျွန်တော်ကတော့အဲ့ဒါကြီးကိုသုံးဖို့အားမပေးပါဘူးကျွန်တော်သုံးရင်တော့ကောနားနဲ့တစ်ချက်နားထောင်ပြီးတော့ကျွန်တော် clip တစ်ခုကြီးနေထိုင်ကိုကျွန်တော် B light ဖြတ်တာမျိုးပေါ့ B light မှတ်တာမျိုးပေါ့အဲ့လိုမျိုး B မှတ်တာတော့အဲ့လိုမျိုးလုပ်စေချင်ပါတယ်ဆိုတော့ကျွန်တော်အဲ့ဒါဆို clip တစ်ခုကြီးတောင်ကျွန်တော်တို့ B light မှတ်လိုက်အောင်ပေါ့နော်ကျွန်တော်ဒီအတန်းနားထောင်ပြီးတော့အခုကကျွန်တော် B လည်းမှတ်ပူပါပြီဗျ B လည်းမှတ်ပြီးသွားပြီခုနကပြောသလိုပဲကျွန်တော် B နဲ့ B မှတ်ထားတဲ့ဟာတွေနဲ့ကျွန်တော် clip တွေနဲ့ကိုကျွန်တော်ပြန်ပြီးတော့နေရာတရားပြန်ချပါမယ်နေရာတရားပြန်ချမယ်ဆိုတော့ကျွန်တော်တို့ကအရင်ဆုံးကျွန်တော်လုပ်ထားတာကျွန်တော်လုပ်မဲ့ပုံစံကကျွန်တော်က video file တစ်ခုပြီးတော့အမဲစာတစ်ခုပေါ့နော်အမဲပြောင်စားတခုပေါ့အဲ့ဒီအမဲပြောင်စားကကျွန်တော်ဘာမှယူလို့ရတယ်ဆိုတော့ကျွန်တော်ရဲ့ဒီ app ပေါ့နော်နောက်ထပ် app media တခုနှိပ်လိုက်ရင်အနောက်မှာကျွန်တော်တို့ကအဲဘယ်လိုရမလဲ stop video ဆိုတဲ့နေရာရှိတယ်ဗျာအဲ stop video ဆိုတဲ့နေရာမှာကျွန်တော်တို့အမဲပြောင်တွေပေါ့နော်အဲ့အမဲပြောင်တွေယူလို့ရတယ်ပေါ့နော်အဲ့ဘာလဲအဲ့ရနေပြီးကျွန်တော်ယူပြီးတော့ဒီမှာ b တခုချင်းဒီအတိုင်းအောင်ကျွန်တော်တင်ချာလေးလိုက်ထည့်ပါမယ်အဲ့အဲ့ဒါညကျွန်တော်ကတော့ပြောသလိုပဲ B တွေအကုန်လုံးပေါ့နော် B တွေအကုန်လုံးနေရာတွေပါကျွန်တော်တို့ဒီရှုခင်းဗီဒီယိုတစ်ခုအမဲပြောင်တစ်ခုရှုခင်းဗီဒီယိုတစ်ခုအမဲပြောင်တစ်ခုအဲ့လိုမျိုးလိုက်ခဲ့ပါပဲပေါ့နော်အခုဆိုရင်တော့ကျွန်တော်ဒါဗီဒီယိုစီးပြီးပါပြီအကုန်လုံးဒီရဲ့သူ့နေရာသူ B နေရာ B ဗီဒီယိုကုန်စီးပြီးပါပြီပေါ့နော်အဲ့ CB ရဲ့ဟာတွေကိုCV ရဟာပြီးပါပြီဆိုတော့ကျွန်တော်ဘာဆက်လုပ်မလဲဆိုတော့ကျွန်တော်ဒီ video ကိုကျွန်တော် color နည်းနည်းသွားချိန်ရမယ်အာ color ချိန်ရဆိုထူးထူးထူးတော့ဒီဟာကြီးကဒီလိုပါမယ် shooting လိုပဲအပြော်လိုက်လုပ်တဲ့ video ကြီးဖြစ်တဲ့အတွက် color တွေကတော့ထူးထူးထူးကြီးအဲ့လိုမျိုးကြီးဟိုဟာကြီးခုလိုချိန်မှာဒီဟာကြီးလိုချိန်မှာတတ်မှတ်တာမရှိခုမျက်လုံးလေးလှမတင်တဲ့အကြောင်းပဲယူပြီးချိန်လို့ရတယ်အခုကျွန်တော်ကဘယ်မှာချိန်မလဲကျွန်တော် filter လေးကိုရွှေ့လိုက်တယ်ရွှေ့ဦးပါတယ်ဆိုရင်ကျွန်တော် green ဆန် orange ဆိုတာရှိရဲကျွန်တော်ဒီ movie ထဲမှာပေါ့နော် green ဆန် orange ဆိုတာရှိရဲအဲ့ green ဆန် orange က effect ကိုရွှေ့လိုက်တယ်ပေါ့နော်ဒီရကျွန်တော်ရဲ့ဒီ effect တစ်ခုလုံးမှာကျွန်တော်အုပ်လိုက်တယ်။ဒီမဲ့ clip တစ်ခုချင်းတည်းကျွန်တော် line မထည့်တော့မယ်နဲ့ကျွန်တော်အဲ့ effect ကိုကျွန်တော်အကုန်လုံးပေါ့နော်။ဆွဲပြီးဆွဲအုပ်လိုက်တယ်ပေါ့ clip အကုန်လုံးဆွဲအုပ်လိုက်တယ်။အုပ်ပူပါရေ okay ကြည့်ရအောင်ကျွန်တော်တို့အားဆိုရင် color look ကိုတစ်ချက်ကြည့်မယ်ဆိုရင်ဒီလိုပုံစံလေးဖြစ်လာလိမ့်မယ်ပေါ့နော် color look ကတော့ okay ဒီလိုဖြစ်သွားလိမ့်မယ်ဒီဖြစ်သွားပြီးဆိုတာနဲ့ကျွန်တော်တို့ဘာထပ်လုပ်ရမလဲဆိုတော့ကျွန်တော် silent ထိုးမယ်ဗျ silent ထိုးမယ်ဆိုတော့
ကျွန်တော်နည်းနည်းဆိုင်းလေးကိုအဲဒီဆိုင်းလက်စတင်ပါပေါ့အဲအဲ့လိုဆိုင်းလေးထိုးလိုက်မယ်ဗျာရေးပြီးတော့အရင်ကျွန်တော်တို့ဒီမှာကျွန်တော်ဒီမှာဖောင့်လေးအများကြီးရှိတယ်ဗျာသူတွေမှာဒီလားဒီဆလုံးရေးပြီးတာကျွန်တော်ဒီမှာကပ်ကပ်ကနေအော်တိုပေးတဲ့ဖောင့်လေးအများကြီးကိုကြိုက်တဲ့ဖောင့်ကိုယူသုံးလို့ရတယ်အာကျွန်တော်ကတော့ကျွန်တော်ဖောင့်ကကျွန်တော်ဒီဘက်ကကျွန်တော်ဒီကောင်းလေးပေါ့
ကျွန်တော်ကလာအဝါကိုရွှေလိုက်တယ်ပေါ့နော်အဝါလေးနဲ့ကျွန်တော်မျက်လုံးနဲ့နည်းနည်းသဘောကျတဲ့ကာလာလေးဖြစ်လို့ကျွန်တော်အဝါလေးကိုရွှေလိုက်ပါတယ်ရွှေပြီးတော့ကျွန်တော်ဒီတိုင်းကြီးရဆလုံးတစ်လုံးနဲ့နေတိတ်ပြီးတော့အစင်မပြေဘူးထင်လို့ကျွန်တော်နောက်တစ်လုံးထပ်ပြီးနောက်တစ်လုံးကျွန်တော်ရားစိန်လို့ထည့်လိုက်ပါတယ်ကျွန်တော်အက်ဒီဝေးကကဖာညာရှောက်ထည့်လိုက်ပါတယ်โอเคစာနာနဲ့ထုတ
ကျွန်တော်ဒီဗီဒီယိုလေးကိုကြည့်တဲ့အားဖြင့်ပေါ့နော်မိတ်ဆွေတို့အတွက်ကြိုးမြတ်တစ်ခုရလိမ့်မယ်လို့လည်းမျှော်လင့်မိပါတယ်။ ဆိုတော့ကျွန်တော်စပို့လုပ်ပေးခြင်းလည်းဆိုရင်တော့ကျွန်တော်ဒီဖေဖော်ဝါရီနေ့ဗီဒီယိုလေးတွေပေါ့နော်အဆုံးထိကြည့်ပြီးရတော့မဟုတ်ကျွန်တော်တို့အဲကြညာလေးဝင်လည်းကြည့်ပြီးလို့ရပါတယ်ဗျ။အဲအားလည်းကျွန်တော်စပို့လေးလုပ်ပေးရရောက်ပါတယ်။ဆိုတော့အကုန်လုံးကျေးဇူးတင်ပါတယ်။ကျွန်တော်နောက်ဗီဒီယိုတွေကြာရင်လည်းကျွန်တော်ဘယ်လိုမျိုးဟာရင်းနဲ့ဘယ်လိုလုပ်ပြမယ်ဆိုတာကိုဆက်လက်ဆောင